ရှုပွဲလန်အေးပြီးတဲ့များရှင်အခုဆက်လက်ပြောပြတင်ဆက်ပြီးမှာကတော့မင်းသားလေးစမ်းရီမိုးဆက်ပွဲမှာဝိုင်းဝန်းကူညီပံ့ပိုးနေကြတဲ့လေကာဒီပနုတကုမပန်းကင်းကြီးဆိုတဲ့အဖွဲ့ရှိပါတယ်ရှင်လေကာဒီပပန်းကင်းကြီးကနေပြီးမွေးထုတ်လိုက်တဲ့တားငယ်သမီးငယ်လေးများရဲ့ဖြောပြတင်ဆက်မှုကဏ္ဍကိုရှုစားအားပေးကြပါဦးဆိုလားရှင်